Ladies and gentlemen, gang song call. My name is Juan Fugulo, again from sandidigo.org. In the kind of migration at this of UI, so did the kind of data table to summon a drop and deal. Now, data table to summon out your product so that my lint coup and deal. A product of your tailuya, toluya, you know, a to your lint coup and deal. Data, you know, chat don't chat to a miss you to the time, you know. Data table to in, you know what, data table is summon our grammar or not. Don't I at me at water with Taliban or other to a summon our popiabu, eh? Being a summon, I'm a mentality data you who it and me at data, a table in your 8 data you are you will data be said what heavy am. Okay, beyond in show the letter of language or not. And out of my library navigation of domain, we saw a burega, layout here, navigation of the chat domain. In general, the outward Incredible. Why they are making so nice and not me? Why we copy cool and to load a general. Okay, incredible. And I'm going to check you child. I'm going for product on FOR PRO DUCT product. Okay, IUD route or get to be your buy again. PRO DUCT product means on create go again. As a general pay of call him, let's know my product controller. CMLA, Joe Dissout had a product controller. The Malachila HTTP controller, product controller. No, okay, product controller, Joe Dome, PRDCT products, you and your controller X of your create go to a hand. Product controller, HN Malapi, the guy had a call UR address Palma, product. Incredible. And I don't know my life, you know, her research. I'm a product creator, and this is the product review side. Now, I'm a little bit, and I'm a whole food general acquire stream of product creator. Yagain a product controller, a cream method of booming product controller, cream method. Gamma general, view the cool lamp, return beam. And if you have a value, the product. Products dot creates review. A product so full area creates review. She large and aroma. We saw them have view them at your body. Products were full as she lamb machine. A racket top me. New finds of it all. Throw this on my PRDCD a product. Take a map. I'll create dot play dot PHP. Okay, another matter of product for I'm a creator play dot PHP. Yeah, I'm being quite dependent.
အမိတ်တို့တက်တည်ပြရအနေနဲ့ကျွန်တော်ဘာလုပ်မလဲဆိုတော့ extend ဆိုပြီးတော့ကျွန်တော်တို့ရဲ့ layout ထဲမှာ master ကို extend လုပ်ထားမယ်ဟမ်ပြီးရင်ကျွန်တော် add accessibility section title ကို override လုပ်ပြီးတော့ကျွန်တော်က perception ကိုရေးမယ်တော့ဒီကော create product create ပြအောင် utility product လို့ရေးမယ်နောက်ထပ်ကျွန်တော် override လုပ်ရတဲ့ section တစ်ခုရှိတယ်မိတ်ဆွေတို့ပတ်ပြီးလား content section မှန်ပါတယ် content section မှာကျွန်တော်က addSuction. Okay, incredible. Login night. I'm going to go H1. Insert product here. I am here. Insert product here. 8 and... Okay, you get that. I'm going to go to my research channel. I'm going to insert product here. So, you can see it. I'm going to create product. Okay, login really nice. I'm going to go to design. I'm going to go to the design. I'm going to go to the design.ဒီတက်ကပရီဇာမျက်နှာကိုရောက်လာတာနဲ့သူ့ကိုကျွန်တော်က product view database တွေကိုလှမ်းထည့်လို့ရအောင်လုပ်ပြီးတော့မယ်။ဘယ် product တွေလဲကျွန်တော် shopify home ပေါ်လာအလုံးမလုပ်လား။အလုံးမလုပ်တည်းကျွန်တော် shopify home နဲ့ navigation တစ်ချက်လောက်ဖွင့်မယ်နော်။ layout ထဲက navigation တစ်ချက်လောက်ဖွင့်ပြီးတော့ home ကိုညွှန်ထားတဲ့ဒီ shopify လေးကိုတစ်ချက်သွားမယ်။သွားပြီးတော့ကျွန်တော်က link ကို URL မှာ home ပြန်ညွှန်ပေးရတယ်မယ်။incredible အဲ့တော့ကျွန်တော်မှလာပြီးတော့ hair reset ချမယ် shocky bar ကိုတစ်ချက်သွားရင်ဒီကိုရောက်လာမယ်နော်အဲ့တော့ခုပြောနေပါမလားမသိတော့ဘူးအဲ့တော့ကျွန်တော်တို့ကပြည့်တက်ကဒီစာမျက်နှာကိုရောက်လာရင်ဘယ်စာမျက်နှာကိုလဲကျွန်တော်က product create ဆိုတဲ့စာမျက်နှာကိုရောက်လာရင် product create ဆိုတဲ့စာမျက်နှာကိုရောက်လာရင်ဒီမှာကျွန်တော်တို့ကအဲ့ဒီ shocky bar ပေါ့ဗျာဒီမှာနော်အဲ့ဒီ shocky bar ထဲမှာပုံမဲ့ဒီလိုမျိုးတစ်ခုစီပုံမဲ့ကောင်းပါတော့ဒီအကွက်တစ်ခွက်ပေါ့နော်အဲစီးနှုံးနေရတပုံရင်ဒါရရထည့်ပေးရမှာပေါ့အဲ့တော့ကျွန်တော်ကဖုန်းလေးဖန်တီးပေးရမယ်အဲ့တော့ကျွန်တော်ထည့်ဖန်တီးရမယ့်ဖုန်းကဒီအိမ်မှာထည့်ထားတဲ့ idea description ကတ် idea brand idea image ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့ဒီအတွက်ဆိုပြီးတော့ဖုန်းတစ်ခုတည်ဆောက်ရမယ်ဒါပေမဲ့ပြဿနာကကျွန်တော်တို့ဘာရှိလဲသိလားကျွန်တော်ကတ် idea brand idea ဒီမှာကြိုးမရှိသေးဘူးအဲ့ဒီအတွက်လည်းကျွန်တော်ကဖုန်းတစ်ခုဖန်တီးပေးရအောင်မိတ်ဆွေဟုတ်ပြီနော်ဒါပေမဲ့ကျွန်တော်အဲ့ဒါကိုဒီမှာမလုပ်တော့နောက်တင်ကန်းသားကြမှာနောက်စီးပြီးကြရင်ကျွန်တော်အဲ category id ဖန်တီးတဲ့နည်းပြထားမယ်ဒီမှာကျတော့ကျွန်တော်အလွယ်ပဲဒီမှာလာပြီးတော့ table တစ်ခုတည်ဆောက်လိုက်မယ် table တစ်ခုတည်ဆောက်ပြီးတော့ဒီမှာ category id ရေးထားလိုက်မယ်ဟုတ်ပြီနော် category id ထားလိုက်မယ် brand id လည်းထားလိုက်မယ်ကျွန်တော် brand id လည်းထားပြီးတော့ဒီမှာလာပေါ်ပြရမယ်ဘောနော် okay အဲ့တော့ရပြီပြကျွန်တော်ပြောနေတာကြတယ်ဘာအရင်လုပ်မလဲဆိုတော့โอเคဒီအရအရင်လုပ်လိုက်မယ်ကျွန်တော်နော်ဒီမှာဖုန်းလေးအရင်ပေါ်ပြရမယ်ပြီးကြမှာကျွန်တော် category id ရယ် brand id ရယ်ဆိုတဲ့ table တော့တည်ဆောက်မယ် category table ရယ် brand table ရယ်ဘောနော် okay အဲ့တော့မှာကျွန်တော်ကဘာလုပ်မလဲဆိုတော့ number 1က create product မှာ div class undin ရယ် container တစ်ခုတည်ဆောက်မယ်အဲ့ဒီ container က column empty မှာအိတ်ထားမယ်မိတ်ဆွေတို့ဒီ column empty column access တွေအဲ့ဒီမတည်ရင်လည်းပြဿနာမရှိဘူး boost တော့တော့ပြန်လေ့ကျင့်နေနော် offset မှာကျွန်တော်တူထားလိုက်မယ်ပြီးရင်ကျွန်တော်ကwall တခုတည်ဆောက်မယ် dev class wall okay အမှမှာကျွန်တော်ဗာထည့်ရမယ်ဆိုတော့ phone ထည့်ရမယ် phone ထည့်မယ်ဆိုတော့ကျွန်တော်ကလာပြီးတော့ wall တည်ဆောက်တာကိုမိတ်ဆွေကိုတစ်ချက်ပြအောင် wall လေးဆိုတော့ design လေးနေနော် wall တခုပေါ်လာအမှမှာကျွန်တော် bootstrap ကိုတစ်ချက်သွားမယ်ပြီးတော့ css ကိုတစ်ချက်ကူထားမယ် css ကိုတစ်ချက်ကူပြီးတော့ကျွန်တော်ဗာယူမလဲဆိုတော့ phone တခုယူမယ် fyn phone အဲ့တော့ phone ဖွင့် phone page ကို copy ကူချလာလိုက်ပြီးရင်ကျွန်တော်ဒီမှာလာထည့်ထားလိုက်ဟုတ်ပြီနော်ဒီထဲမှာနော်ကျွန်တော်ကမိတ်ဆွေတိတာစီခြင်းအလို့ငါကျွန်တော်ဒီမှာလာပြီးတော့ဟိုမှာခံလိုက်နော် F14 SDR ဒီစတန်ဒီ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 ရှင်းတဲ့ပြီးရင်ကျွန်တော်ဖုန်းအပိတ်ကိုလည်းအပေါ်က copy ကူးချလိုက်မယ် copy ကူးချပြီးတော့ဖုန်း END app okay ဒီမှာပြန်သွားပြီး copy တော့ကူးအောင်မယ်ဆောင်းပါကိုပြီးပြသွားအောင်ကျွန်တော် shift f format ချမှာကိုလို s နဲ့စီရမယ်လို့တယ်ကျွန်တော်ဒီအခြေအနေဝဲပြပေးမယ်မိတ်ဆွေကို refresh လုပ်လိုက် incredible အဲ့တော့ကျွန်တော်ကဒီ format legend တစ်ခုထည့်မယ် legend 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 တစ်ခု legend အကြောင်းကျွန်တော် isc insert a new product incredible အဲ့တော့ insert a new product ဆိုရတွေးလိုက်မယ်မိတ်ဆွေတို့ပုံမှာ insert a new product နော်email address တကယ်တော့ကျွန်တော် email ထည့်ချင်တာမဟုတ်ဘာထည့်ချင်တာ number 1က title ထည့်ချင်တာအဲ့တော့ title ဆိုပြီးတော့ဒီမှာ email address နေရာမှာ title title ပြီးရင်ဒီမှာလည်းကျွန်တော် title လို့ထည့်ထားမယ် title title နော် ပြီးရင်ကျွန်တော်ကဒီမှာလည်းကျွန်တော် title title လို့ထည့်ထားမယ် placeholder မှာဒီမှာကျတော့ကျွန်တော်က key for title
ပြီးရင်ကျွန်တော်တို့မှာ name ထည့်ပေးရမယ်။ name က PHP အတွက်ကျွန်တော်တို့အရင်အရေးကြီးတယ်။အဲ့ဒါကိုကျွန်တော်တို့က title လို့ပဲပေးထားမယ်နော်။အဲ့တော့မိတ်ဆွေကြည့်လိုက်ရင်အားလုံးမျှော်လင့်ထားတဲ့အတိုင်းပါပဲ။လွန်သွားလှပတည်တတ်နောက်တော့နောက်ထပ်ကြားလေးရလာ။ပြီးရင်ကျွန်တော်တို့ဘာလို့လဲ description လို့လဲ။ကျွန်တော်ဒီ category ID နဲ့ brand ID ကိုမလုပ်ပြတော့ရင်ကျွန်တော်ကောင်းမယ်ထင်တယ်။မလုပ်ပြတော့ကောင်းမယ်ဆိုတော့ဒီဘက်က cyber ကိုပေါ့နော်။ဒီ shopkeeper မှာရှိတဲ့ cyber ကိုမလုပ်ပြတော့ဘူးနော်။ပြီးတော့ကျွန်တော်တို့အခုလေခဏလေးတော့မိတ်ဆွေစိတ်ကစိတ်မပြတ်နဲ့ကြောဒီ create ကိုအလိုလားမရေးချင်တဲ့အတွက်ကြောဒီနေ့လေးမှာကျွန်တော် product မှာ create ဆိုတဲ့နေရာမှာလင့်လေးတော့ပြောင်းမယ်နော် navigation မှာအဲ့တော့ create နေရာလေးရဘယ်နေရာလေးလဲဆိုကျွန်တော်တို့ရဲ့okay here create နော်ပြန်မလဲ drop down ကျွန်တော် product ရဲ့ drop down မှာလေနော်အဲ့တော့ create နေရာမှာကျွန်တော်ဘာပေးလိုက်မလဲဆိုတော့ data url မပြင်းကြောproduct products products cid create လေနော်အဲနောက်တော့ကျွန်တော်ဒီမှာလာလာရေးနေရတယ်လေနော်ကျွန်တော် hard reset ချလိုက်မယ်ပြီးရင်ကျွန်တော်မှာ create ကိုတစ်ချက်နှိပ်လိုက်တာ ਨੇ ဒီ seminar ကိုရောက်လာလိမ့်မယ်ဟောခံမောခံမော why not why are not you walking hif you are products product create oh you guys should walk you guys should better walkရစချရတယ်ပြီးရင်ကျွန်တော် product တော့မယ် create ကိုနှိပ်မယ်အားလုံးမျှော်လင့်ထားတဲ့အတိုင်းပါပဲ create ကိုရောက်လာဟဲ့နော်အဲ့တော့နံပါတ်1ကကျွန်တော် title ပြီးသွားပြီ description ထည့်မယ်ကျွန်တော် cat id brand id ကိုဖြတ်ပြတော့မယ်ဒီမှာကျွန်တော်အများကြီးမတင်တော့ဘူးလीနော်အများကြီးမတင်တော့ဘူးဆိုတော့က now project ကြရတယ်ကျွန်တော် category id အသုံးပြုပြီးအလုပ်လုပ်တဲ့နေကိုတင်ပေးမှာဆိုတော့ဟိုတကယ်လာထက်နေမှာဆိုလို့ရေးကြည့်ရရင်တင်ရမှာနော်အဲ့တော့ကျွန်တော်ဒီမှာ structure တစ်ချက်သွားလိုက်မယ်သွားပြီးတော့ cat id and brand id ကိုကျွန်တော် drop in လောက်ချလိုက်မယ် yes okay incredible အဲ့တော့ title description ရဲ့ image ရဲ့ price ပါကျွန်တော်လည်းဟိုနောက်ပြီးပြောရအောင်နော် description မှာကျတော့ကျွန်တော်တို့က price ကိုကျွန်တော်ရင်ထည့်လိုက်မယ်ဟုတ်ပြီနော် id title description image ဆိုတော့ price ကိုရင်ထည့်ထားလိုက်မယ်ဆိုတော့ဒီမှာလာပြီးကျွန်တော်ကဒူရီယာ import မှာပါထည့်မယ်ဆိုတော့ password မဟုတ်ဘူး PIC price လို့နော်မလေးကျွန်တော် PIC price လို့ပြောလိုက်မယ် for price please ခုရမှာလေးကျွန်တော် PIC price လို့နော်အဲ့တော့သူ name ကတော့အရေးကြီးရကျွန်တော်တို့အသေး plus အတန်ဆိုတော့ဒီမှာအသေးအတန်အရေးကြီးရပါဘူးနော် PIC price လို့လာပေးထားဒီမှာကျတော့ကျွန်တော် tax လို့ပေးထားလိုက်နော်ဒီမှာလည်းကျွန်တော် tax လို့ပေးထားလိုက် number ဆိုလို့ရတော့ကျွန်တော်မှာလာပြီးတော့ NUMB ရဲ့ number တော့ number ဆိုရင်ကျွန်တော်တို့ကအဲ့ဒီမှာလာရေးလိုက်ရင် number ဆိုရင်ကျွန်တော်တို့ကဆက်မလို့အပိအန်တာအနံပါတ်အရနော်ကျွန်တော်မှာနံပါတ်ကြီးထည့်မယ်ဆိုရင်ပြီးတော့ dot ဆိုပြီး0ထည့်လိုက်မယ်ဆိုရင် submit ဆိုရင် okay ရတာဒီမှာပုံမှန်ခက်နေရအောင်နော်ခက်နေကျွန်တော်ခက်ဖြစ်တာ okay အဲ့တော့ price ရယ် title ရယ်ဆိုရင်ဘာ channel လဲကျွန်တော် description channel လေး description ကကြတော့ကျွန်တော်တို့ဘယ်အနေရမလဲဆိုတော့ text area နေရမယ် booster ကိုသွားလိုက် font ကနေအောက်ကိုဆင်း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 ဒီမှာ text area ရှိနော်text area ကိုချက်ယူလာပြီးရင်သူ့ကိုကျွန်တော် font group တစ်ခုလေးပဲထည့်ရမယ် font group တစ်ခုလေးဆိုတော့မိတ်ဆွေတို့ကျွန်တော်မလာပြ div ဆိုပြီးတော့ f1 font ကြောင် ub group တစ်ခုဒီဆောင်လိုက်မယ်အဲ့ထဲလာထည့်ထားလိုက်မယ်နော် text area အဲ့တော့ hard refresh လုပ်လိုက်ရင် text area ရောက်လာပြီသူကကျွန်တော် title မရှိသေးတဲ့အတွက်ကြောင့်ကျွန်တော် label တစ်ခုထည့်လိုက်မယ် label ပါနော်နောက်တာ ble label ben ပါ ben label okay for for DESCI PTN1 description CRI PTN1 description ဒီမှာကျွန်တော်တို့ကဘာမှမထည့်ထားဘဲနဲ့ for description ထည့်ပြီးတော့ပဲ refresh လုပ်ကြည့်လိုက် why oh good game sorry no DESCI PTN P DESCRI PTN1 description ဒီမှာလာထားမှာကျွန်တော် refresh လုပ်လိုက် description ဟာပြန်ကြအောင် import file ကိုထားမယ်အောက်ကဒီ content လေးရဲ့ချက်ဘောက်လေးရဲ့ off မယ်အဲ့တော့ချက်ဘောက်ကို off မယ်ဆိုတော့ချက်ဘောက် block ကိုဖြတ်ချလိုက်ဒီက paragraph ကဒီမှာဖြတ်ချလိုက်ပြန်ကြအောင် save ပြီးတော့ live တစ်ချက်လာကြည့်ခြင်းအားလုံးမျှော်လင့်ထားတဲ့အတိုင်းရိုင်းတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ကဒီ text area name ကိုတော့ကျွန်တော်မဖြစ်မနေပေးခဲ့ရမယ်သူ့ကိုကျွန်တော်က DESCIPTN1 description လို့ပေးထားမယ်ဒီကောင်စလုံးပေါင်းမနောက်ပိုင်းမှားလောက်တယ်နော်တတိထားအောင်double quote နဲ့ single quote ဖြစ်နေတယ်ကျွန်တော် double quote နဲ့ double quote ထားပြီးလိုက်ပြီးတော့ကျွန်တော်တို့က input ကိုကြတော့ input မှာကျွန်တော်က file tiger file name ကိုလည်းကျွန်တော်ပြရ name is equal to တပုံနေအများကြီးလို့ input လုပ်တာရတခုရ input လုပ်တာကျွန်တော်ရှင်းပြမှာ file မှာထားလိုက်မယ်နော်အဲ့တော့ researcher file input file input ဆိုတော့ကျွန်တော်ဒီမှာလာပြီး cancel လုပ်လိုက်ဒီမှာ browse တစ်ချက်နေလိုက်ဒီတပုံလေးကျွန်တော်တွားရွေးလို့ရတယ်ဒီမှာ laravel ကိုရွေးလိုက်ဒီမှာ laravel book လို့ပြရတယ်ညာမှာ
cancel လုပ်ထားလိုက်ကျွန်တော်မှာဟူး file name ကိုကျွန်တော်ဘာနဲ့ပေးထားလဲဆိုတော့အဖြူရောင်နဲ့ပေးရမှာဘာရောင်ဖြစ်နေမှာ laravel box ဆိုမျိုးတွေ့လာတာမသိဘူးဒီနေရာမှာ laravel png လို့ပြရမယ် file name လေးက file name လေးကအဖြူရောင်ဖြစ်အောင်လုပ်ပေးရမယ်ဆိုတော့လိုလိုကြအောင်ကျွန်တော် sy style x equal to color အပရှိလို့နော်တူပါရဲ့နော်နောက်ဆိုရင်ကျွန်တော်အိုင်အောင်နောက်လို့နော်အဲ့တော့ file input ဆိုကျွန်တော် file input လို့မပြောဘဲနဲ့ကိုယ်ကိုယ့်ဘက်ကိုပို့လောက်အောင်ဆိုရင် img image လို့နော်ပို့လိုက်ရတော့မဟုတ်ပါဘူးလीစတက်ကိုဘကိုနားလဲအောင် file input ဆိုဘာမှမတည်ဘူးဖြစ်မှာဆိုတော့เนาะအဲ့တော့ရပြီကျွန်တော်တို့ကဒီ input လေးအလုပ်ဖြစ်သွားပြီဆိုတော့နောက်တင်ကန်းမှာကျွန်တော်ဆက်မယ်နော်ဒီတင်ကန်းသားကျွန်တော်ဒီလောက်ပဲကျေးဇူးများဒီမှာ wifi ကိုလောက်ဆန်ဒီကိုတော့